လာမယ့်ဇွန်လတရနေ့မှာကစားမယ့်လီဗာပူးအသင်းနဲ့ချန်ပီယံလိဘိုလိုဝဲမှာပြန်လည်ကစားနိုင်ဖို့စပါအသင်းတိုက်စစ်မှုဟာရီကိန်းကမျှော်လင့်နေတယ်လို့သိရပါဗျ။ဟာရီကိန်းကပြီးခဲ့တဲ့ AB လ9ရက်နေ့ကစပြီးခြေချင်းဝင့်တန်ရာကြောင့်စပါအသင်းရဲ့ပွဲစဉ်တွေမှာမပါဝင်နိုင်ပဲလွဲချော်ခဲ့သူဖြစ်ပါတယ်။စပါအသင်းကဟာရီကိန်းမပါဝင်ခဲ့ပေမဲ့အကောင်းဆုံးခြေစွမ်းပြပြီးချန်ပီယံလိဘိုလိုဝဲအဆင့်တက်ရောက်နိုင်ခဲ့ကအသင်းသမိုင်းတစ်လျှောက်ပထမဆုံးအကြိမ်ချန်ပီယံလိဘိုလိုပွဲတက်ရောက်နိုင်တဲ့မှတ်တမ်းပိုင်ဆိုင်ခဲ့ပါတယ်။ AJS အသင်းနဲ့ချန်ပီယံလိဆီမီဖိုင်နယ်ဒုတိယအကြော့ပွဲစဉ်အပြီးမှာဟာရီကိန်းကဒဏ်ရာအခြေအနေပြန်လည်ကောင်းမွန်ဖို့တိုးတက်မှုတွေရှိနေပါတယ်။ဒီတစ်ပတ်မှာပြန်လည်ပြေးနိုင်နေပြီဖြစ်ပြီးလေးချိန်ခံပြန်ဆင်းနိုင်အောင်ကြိုးပမ်းသွားပါမယ်။ချန်ပီယံလိဘိုလိုပွဲမှာကစားခွင့်ရဖို့မျှော်လင့်ထားပါတယ်လို့ပြောကြားခဲ့ပါတယ်။ဟာရီကိန်းကလက်ရှိရာသီမှာစပါအသင်းအတွက်ပြိုင်ပွဲဆုံး24ဂိုးသွင်းယူထားသူဖြစ်ပြီးကစားသမားဘဝတစ်လျှောက်လီဗာပူးအသင်းဘက်ကို5ဂိုးသွင်းယူထားနိုင်တယ်လို့သိရပါဗျ။